အင်္ဂလာဝတ်ခင်ဗျာ2021ခုနှစ်မေလ19ရက်ဗုဒ္ဓဟူးနေ့အာဗီရှင်မြန်မာပိုင်းသတင်းအစီအစဉ်စတင်နေပါပြီခင်ဗျာဒီကနေ့တင်ဆက်ပေးမယ့်သတင်းတွေထဲမှာမြန်မာနိုင်ငံရဲ့ပြည်ပြောင်းလဲမှုတွေကိုအထောက်ပံ့ဖြစ်စေဖို့အတွက်အမေရိကန်အစိုးရရဲ့ဘတ်ဂျက်အသုံးစရိတ်တွေထဲမှာမြန်မာစစ်တပ်ကိုလေ့ကျင့်သင်တန်းပေးဖို့ဆိုတာပါဝင်တဲ့အပေါ်စိုးရိမ်မိတဲ့အကြောင်းအမေရိကန်အောက်
က်ပေးဖို့ရှိပါရခင်ဗျာလာမယ့်2015ခုနှစ်အမေရိကန်အစိုးရရဲ့ဘတ်ဂျက်အသုံးစရိတ်ထဲမှာမြန်မာနိုင်ငံရဲ့နိုင်ငံရေးနဲ့စီးပွားရေးပြုပြင်ပြောင်းလဲမှုတွေကိုအထောက်အပံ့ဖြစ်စေဖို့အတွက်အမေရိကန်ဒေါ်လာ88သန်းကျော်အသုံးပြုဖို့နိုင်ငံခြားရေးဌာနကအဆိုပြုရထားတဲ့အထက်မှာမြန်မာစစ်တပ်ကိုလေ့ကျင့်သင်တန်းပေးဖို့ဆိုတဲ့ပါဝင်တဲ့အပေါ်စိုးရိမ်မိတဲ့အကြောင်းအောက်လွှတ်တော်အာရှပစိဖိတ်ဆိုင်ရာနိုင်ငံခြားရေးဆက်ကော်မတီဥက္ကဋ္ဌမစ္စတာစတီဗ်ချက်ဘော့ကပြောပါတယ်အရှေ့အာရှနဲ့ပစိဖိတ်ဒေသဆိုင်ရာအမေရိကန်နိုင်ငံခြားရေးဌာနရဲ့2015ခုနှစ်အတွက်ဘတ်ဂျက်ရထားချက်ထဲမှာ IMET လို့ခေါ်တဲ့နိုင်ငံတကာစစ်တပ်တွေကိုပညာသင်တန်းပေးဖို့စနစ်တသမာ5သန်းအဆိုပြုထားတယ်လို့သိရပါတယ်။အဲ့ဒီအစီအစဉ်ရဲ့မြန်မာနိုင်ငံအတွက်ရထားတဲ့ဒေါ်လာ88သန်းကျော်တယ်မှာလဲမြန်မာစစ်တပ်ကိုလေ့ကျင့်သင်တန်းပေးဖို့ဆိုတာပါဝင်တဲ့အပေါ်အောက်လွှတ်တော်အာရှပစိဖိတ်ဆိုင်ရာနိုင်ငံခြားရေးဆက်ကော်မတီဥက္ကဋ္ဌစတီဗ်ချက်ဘော့ကတော့အစိုးရရဲ့တင်ပြတဲ့ဒီအစီအစဉ်အပေါ်စိုးရိမ်မိတဲ့အကြောင်းမနေ့ကအောက်လွှတ်တော်မှာပြုလုပ်တဲ့ဘတ်ဂျက်အသုံးစရိတ်ဆိုင်ရာကြားနာပွဲတစ်ခုမှာပြောကြားခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံအတွင်းတိုးတက်မှုတွေဘာမှထပ်ဖြစ်မလာသလိုတချို့နေရာတွေမှာဆိုပိုပြီးတော့ဆိုးရွားလာနေတာတွေမြန်မာစစ်တပ်နဲ့မြောက်ကိုရီးယားကြားဆက်ဆံမှုတွေရှိနေသေးတာတိုင်းရင်းသားလူနည်းစုတွေနဲ့တိုက်ခိုက်တာတွေမရက်သေးတာရိုဟင်ဂျာအပါအဝင်လူနည်းစုလူမျိုးတွေပေါ်ဖိနှိပ်ညှဉ်းပန်းမှုတွေရှိနေသေးတာဖွဲ့စည်းပုံပြင်ဆင်ရေးအဟန့်အတားဖြစ်နေသေးတာစတဲ့အချက်တွေကိုမစ္စတာချက်ဘော့ကထောက်ပြခဲ့ပါတယ်ဒါအပြင်မြန်မာနိုင်ငံပေါ်အမေရိကန်အစိုးရဘက်ကချင်းကပ်မှုတွေကိုလည်းမြန်ဆန်လွန်းတယ်ဆိုပြီးတော့စိတ်ပြက်တဲ့အကြောင်းပြောပါတယ်အမေရိကန်လွှတ်တော်ရဲ့ဒီစိုးရိမ်ချက်တွေကိုမြန်မာတာဝန်ရှိသူတွေနဲ့တွေ့ဆုံတိုင်းပြောဆိုတိုက်တွန်းသွားမယ်အကြောင်းသမရဦးသိန်းစိန်နဲ့လည်းသူတို့အနေနဲ့တိုက်ရိုက်ပြောဆိုဆွေးနွေးမှုတွေပြုလုပ်ခဲ့တဲ့အကြောင်းအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနရဲ့အရှေ့အာရှနဲ့ပစိဖိတ်ဒေသဆိုင်ရာလက်ထောက်နိုင်ငံသားရေးဝန်ကြီးဒန်နီယယ်ရက်ဆဲကလည်းအဲ့ဒီကြားနာပွဲအတွင်းတုံ့ပြန်ပြောဆိုခဲ့တဲ့အကြောင်း VOA သတင်းတရမှာဖော်ပြထားပါတယ်ခင်ဗျာမြန်မာနိုင်ငံမှာပြုပြင်ပြောင်းလဲမှုတချို့ရှိနေပေမဲ့လက်ရှိမြန်မာပြည်ရဲ့အခြေအနေတွေဟာအမေရိကန်ရဲ့အမျိုးသားလုံခြုံရေးနဲ့နိုင်ငံခြားရေးမူဝါဒကိုချိမ့်ချောက်လာနိုင်တဲ့အတွက်မြန်မာနိုင်ငံအပေါ်စီးပွားရေးပိတ်ဆို့မှုတည်တံ့နောက်ထပ်တစ်နှစ်တိုးမြင့်ဖို့အတွက်သမ္မတဘရက်အိုဘားမားကပြီးခဲ့တဲ့သတင်းပတ်ကပဲကွန်ဂရက်လွှတ်တော်ကိုပြောကြားခဲ့ပါတယ်မြန်မာနိုင်ငံဟာဒီမိုကရေစီလမ်းကြောင်းပေါ်မှာရှောက်လန်းစားအခြေအနေဖြစ်နေပြီးတော့လက်နက်ကင်ပြည်ပခါတွေအထူးသဖြင့်ရခိုင်ပြည်နယ်အတွင်းဖြစ်ပေါ်နေတဲ့လူ့အခွင့်အရေးချိုးဖောက်မှုတွေပေါ်စိုးရိမ်ပူပန်မိကြောင်းနဲ့နိုင်ငံရေးနဲ့စီးပွားရေးဆောင်ရွက်ချက်တွေမှာလည်းစစ်တပ်ရဲ့အခန်းကဏ္ဍဟာဆက်လက်တည်ရှိနေတဲ့ဆိုပြီးတော့သမ္မတအိုဘားမားကထောက်ပြပြောဆိုခဲ့ပါတယ်အမေရိကန်ရဲ့ဒီအကြောင်းပြချက်တွေကိုမြန်မာအစိုးရကတော့ငြင်းဆိုလိုက်ပါတယ်ရခိုင်ပြည်နယ်မှာဖြစ်နေတဲ့ပြဿနာတွေဟာလည်းမြန်မာပြည်တွင်းရေးအသာဖြစ်တဲ့အတွက်တခြားနိုင်ငံရဲ့ဆွတ်ဖက်မှုတွေကိုလက်မခံဘူးဆိုပြီးတော့တုံ့ပြန်ပြောဆိုခဲ့ပါတယ်ရခိုင်ပြည်နယ်မှာဆိုးရွားနေတဲ့လူသားချင်းစာနာမှုအကူအညီပေးရေးအခြေအနေတွေရိုဟင်ဂျာတွေနဲ့တခြားလူနည်းစုတွေအပေါ်အကြမ်းဖက်တိုက်ခိုက်မှုအဖြစ်အပျက်တွေပါဝင်တိတာထင်ရှားတဲ့စိန်ခေါ်မှုတွေအများအပြားကြန့်ရှိနေသေးတဲ့အကြောင်းအမေရိကန်အင်ပီရိုအမျိုးသားလုံခြုံရေးကောင်စီကပြောရေးဆိုခွင့်ရှိသူပက်ထရစ်ဗန်ထရဲလ်ကလည်းပြောဆိုခဲ့ပါတယ်ရခိုင်ပြည်နယ်မှာနေထိုင်ကြတဲ့မွတ်စလင်လူနည်းစုတွေဖြစ်တဲ့ရိုဟင်ဂျာတွေဟာဗုဒ္ဓဘာသာဝင်အများစုနေထိုင်တဲ့မြန်မာပြည်မှာအစဉ်အဆက်ဖိနှိပ်ချုပ်ချယ်မှုတွေခံစားခဲ့ကြရတာဖြစ်ပါတယ်ဒါအပြင်ပြီးခဲ့တဲ့မတ်လအတွင်းကလည်းရခိုင်ပြည်နယ်အတွင်းလူသားချင်းစာနာမှုအကူအညီတွေပေးနေတဲ့ကုလသမဂ္ဂနဲ့နိုင်ငံတကာအကူအညီပေးရေးအဖွဲ့အစည်းတွေပေါ်အကြမ်းဖက်တိုက်ခိုက်မှုတွေကြောင့်ပြည်တွင်းရွှေ့ပြောင်းနေထိုင်ကြတဲ့ရိုဟင်ဂျာဒုက္ခသည်3,000-4,000ကျော်အတွက်အစားအစာတောက်ရည်နဲ့ကျန်းမာရေးအထောက်အပံ့တွေများစွာထိခိုက်ခဲ့ရပါတယ်ခင်ဗျာထိုင်းနိုင်ငံမှာလာပေါင်းများစွာနိုင်ငံရေးပြဿနာတွေဖြစ်ခဲ့ပြီးတဲ့နောက်မနေ့ကတော့ထိုင်းစစ်တပ်ကမာရှယ်လောစစ်အုပ်ချုပ်ရေးဥပဒေကြေညာခဲ့ပြီးစစ်သားတွေကိုလမ်းပေါ်မှာချထားလိုက်ပြီးနောက်တနေ့မှာပဲထိုင်းစစ်တပ်အကြီးအကဲကာကွယ်ရေးဦးစီးချုပ်နဲ့ထိုင်းနိုင်ငံရေးသမားတွေဒီကနေ့အရေးပေါ်အစည်းအဝေးကျင်းပခဲ့ကြပါလိမ့်။လက်ရှိဘန်ကောက်မြို့ကအခြေအနေတွေဟာအဒီကေယုံတွေမငြိမ်သက်မှုတွေဖြစ်မဲ့အခြေအနေတွေရှိတယ်လို့ယူဆရတဲ့အတွက်အခုလိုမာရှယ်လောထုတ်ပြန်ရခြင်းဖြစ်တဲ့အကြောင်းစစ်အုပ်ချုပ်ရေးဥပဒေထုတ်ပြန်လိုက်ပြီးမဲ့လည်းအာဏာသိမ်းတဲ့အစင်းတော်မဟုတ်ပဲနိုင်ငံထဲမှာလာပေါင်းများစွာမတိမငြိမ်ဖြစ်နေတဲ့အခြေအနေတွေကိုထိမ့်သိမ့်ပေးဖို့ဖြစ်တဲ့ဆိုပြီးတော့ထိုင်းစစ်တပ်အကြီးအကဲဗိုလ်ချုပ်ကြီးပရယုတ်ချာဝချန်ကမနေ့ကတိုင်းပြည်ကိုကြေညာခဲ့ပါတယ်။ဘန်ကောက်မြို့မှာအစိုးရကိုစန့်ကျင်တဲ့အုပ်စုနဲ့ထောက်ခံတဲ့စန္ဒပြအဖွဲ့နှစ်ခုကခေါင်းဆောင်တွေအတိုက်ခံတဲ့အစိုးရကိုယ်စားလှယ်တွေနဲ့ထိုင်းစစ်တပ်အကြီးအကဲတို့ဒီကနေ့ပြုလုပ်တဲ့ရေးပေါ်အစည်းအဝေးဟာလည်းတစုံတရာသဘောတူညီချက်မရဘဲနဲ့ပြီးဆုံးသွားခဲ့တယ်လို့သိရပါတယ်။
American Pitanzu Bawin, Data Dwine, Indigen Nangan Regale, Tain Nangan Yi Chinirigo, Soya Makin Pibido, Nika Sanchi Lila Nijare Lule, Tiawarekma Nigeria Nangan Levine, Joss Muma, Bompa Gwemujin, Kupiwa Gabido, Akuka, Tisondu Bong, Diana Sejo Shiduabilo, Soya Tawan Shiduriga, Piovare, Pogwemuja, Sao Utromia, Piocha, Piasi Twagabido. Ari sa upia de auma, nauta lude launele tatu nainelo tawen shidurega piovare. Lucy gare zed kune se on the kunama. Menega bone paugera pibido, di pauque taikamune patavido. Pe poesigama tawen can topo piosura mumashi de gulule sovare. Taime di pauque muriha. Yenga bogo hanalanaka in the bone of quae. Taikamurine sin to nida tuya vido. Di taikamu bot, tamara godle Jonathan got, shongcha piosula vido. A jampamu taipia ye sisin yiru gule selle sin nuetwa melo. Gribu piosu tawa rekmia.